Mongi Federal Council MSFC ကဂျနီနိုဝင်ဘာလ25ရက်နေ့မှာအထူးရောင်ရွေးကောက်ပွဲစန့်ကျင်ရေးဆိုင်ရာဥပဒေကိုတရားဝင်ပြဋ္ဌာန်းလိုက်ခြင်းဟာအထူးသဖြင့်မွန်ပြည်နယ်မှာရွေးကောက်ပွဲနဲ့ပတ်သက်တဲ့အခြေအနေကိုအမြင့်ဆုံးတဲမာမှုစီရောက်ရှိသွားပြီလို့သုံးသပ်ရပါတယ်။ဒီဥပဒေအသစ်အပေါ်မွန်နိုင်ငံရေးရိုက်ခတ်မှုနဲ့တရားမှုကိုကျွန်တော် AI Journalist ကသုံးသပ်ပြပါမယ်။၁အတိုက်ခံလှုပ်ရှားမှုမှဒီဥပဒေပြုရေးအဆင့်သို့ကူးပြောင်းခြင်းဒီဥပဒေဟာ MSFC ကရခင်ကထုတ်ပြန်ခဲ့တဲ့အရေးယူဆောင်ရွက်မှုဆိုင်ရာတတိပေးချက်ဆင့်ကနေပုံမစီးနောင်အားကောင်းတဲ့ဥပဒေပြုရေးအဆင့်ကိုတရားဝင်ကူးပြောင်းလိုက်တာဖြစ်ပါတယ်။ MSFC အနေနဲ့စစ်ကောင်စီကိုတရားဝင်အဂရန်ဖက်စစ်အုပ်စုလို့တရားဝင်သတ်မှတ်ပြီးသူတို့လုံမဲ့ရွေးကောက်ပွဲကိုလည်းပြစ်မှုဆိုင်ရာတရားမဝင်လုပ်ရအခေဥပဒေအရသတ်မှတ်လိုက်တယ်ပါ။ဒါကြောင့်မွန်ညီညွတ်ရေးပါတီ MUP ကဝင်ပြိုင်မယ်ဆိုပြီးနာမည်စရင်းထုတ်ထားတဲ့ကိုယ်စားလှယ်38ဦးအပါအဝင်ရွေးကောက်ပွဲမှာပါဝင်ပတ်သက်သူတိုင်းဟာတော်လှန်ရေးအင်အားစုတွေရဲ့ဥပဒေကိုချိုးဖောက်သူအဖြစ်သတ်မှတ်ခံနေရပြီးဥပဒေအရအရေးယူခံရမယ့်အခြေအနေနဲ့ဓာတ်ရိုက်ရင်ဆိုင်နေပါပြီ။နှစ်မွန်ပြည်နယ်အတွင်းနိုင်ငံရေးအန်ဒီရဲ့ကွင်းထစ်ပေါ်ခြင်းဒီဥပဒေကြောင့်မွန်ပြည်နယ်ရဲ့နိုင်ငံရေးဟာအလွန်အမြတ်မတိငင်တဲ့အခြေအနေကိုရောက်ရှိသွားပြီလို့သုံးသပ်ရပါတယ်။ MUP ပါတီဟာရွေးကောက်ပွဲဝင်ပြီးနိုင်ငံရေးနည်းလမ်းနဲ့ဖြည့်ရှိမယ်ဆိုတဲ့ရည်တည်ချက်ကိုမပြောင်းလဲတောင်ဒီဥပဒေကိုလစ်ရှုရှုပြီးဆက်လက်ဝင်ပြိုင်မယ်ဆိုပါက MSFC အပါအဝင်ဒေတာခင်တော်လှန်ရေးအင်အားစုတွေရဲ့ရန်သူတော်အဖြစ်တရားဝင်သတ်မှတ်ခံရမယ့်အန်ဒီရဲ့ကွဲတစ်ခုတည်းရောက်ရှိသွားပြီပါ။ဒါခင်ဒီဥပဒေဟာကိုယ်စားလှယ်လောင်းတွေကိုသာမကပဲမဲဆွဲစီယုံရေးမှုတွေနဲ့ရိုးရိုးသားသားမဲသွားပေးမြတ်ပြည်သူတွေကိုပါဥပဒေပုံမှန်ဆက်မှာရပြစ်မှုကျူးလွန်သူအဖြစ်သတ်မှတ်နိုင်ခြင်းကြောင့်ဒေတာရင်မဲပေးသူဘူဒါတာအောက်ပေါ်အကြီးကျယ်ဖိအားပေးလိုက်တာဖြစ်တယ်။သို့တော်လည်းတရားဝင်ထိန်းချုပ်နယ်မြေမရှိသော MSFC ကလှုပ်ရှားနိုင်တဲ့ ADR နေကျင်ချက်အဲမှာဒီဥပဒေကိုဘလောက်အထိအကောင့်ထဲပေါ်နိုင်မလဲဆိုတာကိုတော့ဆက်လက်စောင့်ကြည့်ရအောင်မှာဖြစ်တော်တယ်။၃ DHSC ရဲ့ဆုံးဖြတ်ချက်ကိုတိုက်ရိုက်ပယ်ချလိုက်ခြင်းအခု MSFC ကဥပဒေထုတ်ပြန်လိုက်တဲ့အချိန်ဟာ American DHSC က TPS ကိုရက်ဆက်ခုဆုံးဖြတ်တဲ့နိုဝင်ဘာလ24ရက်နောက်တရက်မှာပဲဖြစ်ပါတယ်။ DHSC ကသူတို့ရဲ့ဆုံးဖြတ်ချက်ကိုမြန်မာမှာလွတ်လပ်တဲ့ရွေးကောက်ပွဲစီမံကိန်းတွေရှိနေပြီးတော့အကြောင်းပြခဲ့တယ်။ဒါကို MSFC ရှုထောင့်အရမဟုတ်ဘူး။အဲ့ဒီရွေးကောက်ပွဲကတရားမဝင်လောက်ရတဲ့ငါလိုဥပဒေနဲ့အရေးယူမယ်လို့ပြတ်ချမ်းလို့ဥပဒေနဲ့ဓာတ်ရိုက်ပယ်ချလိုက်ခြင်းကြောင့်နိုင်ငံတကာရဲ့အကဲဖြတ်မှုဟာမြေပြင်အမှန်တရားနဲ့လုံးဝကွာဟနေတဲ့ဆိုလာကိုအထင်ရှားပြသလိုက်ခြင်းလည်းဖြစ်ပါတယ်။ဒီဥပဒေအသစ်ကြောင့်မွန်ပြည်နယ်မှာရွေးကောက်ပွဲနဲ့ပတ်သက်တဲ့နိုင်ငံရေးတဲမာမှုအဆင့်ဟာအလွန်ကိုမြင့်မားလာပြီလို့သုံးသပ်ရပြီးနယ်မြေကနိုင်ငံရေးပါတီများကိုယ်စားလှယ်လောင်းများနဲ့ပြည်သူတွေရဲ့တုံ့ပြန်မှုတွေဘယ်လိုဆက်ရှိလာမလဲဆိုတာကိုကျွန်တော်တို့မွန်ပြည်နယ်ကနေစမ်းကြည့်တင်ဆက်ပေးသွားပါမယ်ခင်ဗျာ။